မင်္ဂလာပါရှင်တရုတ်မြန်မာနယ်စပ်မွန်ဂိုမြို့နယ်ထဲမှာစစ်ကောင်စီတပ်ဖွဲ့တွေနဲ့ကိုကန့်တပ်ဖွဲ့တွေအကြားတရက်ပိုင်းတွင်တိုက်ပွဲတွေအပြင်းထန်ပြန်လည်ဖြစ်ပွားနေပါတယ်ကြရပြီနယ်လွိုက်ကော့အနီးမှာလည်းစစ်တင်ဘာလကုန်ပိုင်းကကီနီပီတုကာကွယ်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ် စစ်ကောင်စီတပ်ဖွဲ့တွေဟာဒီမိုဆိုမြို့နယ်ထဲမှာတုံးရက်အတွင်းအိမ်အလုံး50ခန့်ကိုဖျက်ဆီးခဲ့ပါတယ် မြန်မာတရုတ်နယ်စပ်ရှမ်းပင်နယ်မြောက်ပိုင်းမွန်ဂိုမြို့နယ်ထဲမှာစစ်ကောင်စီတပ်တွေနဲ့MNDA ကိုကန့်တပ်တို့အကြားဒီရက်ပိုင်းတွင်တိုက်ပွဲတွေပြင်းထန်ထန်ပြန်လည်ဖြစ်ပွားလာနေပါတယ် မွန်ဂိုမြို့နယ်ထဲကကောင်းလုံနဲ့ကောင်းတက်ရွာသားမှာစတင်ဘာလ30ရက်နေ့မနက်မှာနှစ်ဖက်ကြားတိုက်ပွဲတွေဖြစ်ပွားနေခဲ့တာပါလက်နက်ကြီးလက်နက်ငယ်တွေအပြင်အမြောက်တွေနဲ့လည်းပစ်ခတ်နေတဲ့အတန်းတွေကြားနေရတယ်လို့ဒေသခံတယောက်ကပြောပါတယ်စတင်ဘာလ27ရက်နေ့ကနေ30ရက်နေ့အထိကောင်းလုံနဲ့ကောင်းတက်ရွာနားမှာနှစ်ဖက်ကြားတိုက်ပွဲတွေပစ်ခတ်မှုတွေဖြစ်ပွားနေတယ်လို့ဆိုပါတယ် တိခတ်မှုတွေကရက်တွာလိုက်ပြန်ပြက်လိုက်နဲ့ဖြစ်နေတယ်လို့စတင်ဘာလ29ရက်နေ့ကလည်းတိုက်ပွဲအတွင်းပြစ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ပြီးဒေသခံတအူးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မွန်ဂိုမျိုးကယမိယက်ဖတ်တအူးကပြောပါတယ် ကီနီပီလွိုင်ကော်မြို့နယ်ကုန်းတာရွာမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ကီနီပူပေါင်းတပ်တို့အကြားစတင်ဘာလ30ရက်နေ့မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ KNDF ကပြောပါတယ် အဲ့ဒီရွာနာမှာစတင်မာလ29ရက်နေ့ကလည်းတိုက်ပွဲတွေပြင်းထန်ထန်ဖြစ်ပွားခဲ့တာပါ။ဒီရက်ပိုင်းအတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေမှာစစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ကုန်းတာရွာထဲကိုပစ်ခတ်ခဲ့တဲ့အတွက်နေအိမ်တွေမီးလောင်ပျက်စီးခဲ့ရတယ်လို့ KNDF ကတာဝန်ရှိသူကပြောပါတယ်။စတင်မာလ29ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲထဲမှာတော့ ကီနီပူပေါင်းတပ်ဖွဲ့တွေဘက်က6ဦးကြာဆုံးခဲ့တယ်လို့KNDFကထုတ်ပြန်ထားတဲ့သတင်းအချက်အလက်တွေအရသိရပါတယ်။ ချင်းပြည်နယ်ထန်တလန်မြို့ပေါ်မှာတော့စစ်ကောင်စီတပ်ဖွဲ့ကလက်နက်ကြီးအလွန်ကျုံပစ်ခတ်မှုကြောင့်လူနေအိမ်20နီးပါးလောင်ကျွမ်းပြီးခရီးရန်သင်းအုပ်စရာပါစတာတအူးတိတ်ဆုံမှုဖြစ်ပွားပြီးနောက်ထန်တလန်မြို့ဒေသခံအားလုံးနီးပါးကအိန္ဒိယမြန်မာနယ်စပ်နဲ့ကျေးလက်ဒေသတွေဘက်ကိုထွက်ပြေးတိမ်းရှောင်နေကြရပါတယ် ချင်းပြည်နယ်ဟာခါမျိုးရဲ့အနောက်မြောက်ဖက်23မိုင်အကွာမှာတည်ရှိပြီးလူဦးရေ1000ဝန်းကျင်လောက်ရှိတဲ့ထန်တလန်မြို့ကဒေသခံအားလုံးနီးပါးဒုတိယတုပ်အဖြစ်စတင်ဘာလ20ရက်နေ့ကမြို့ကိုစွန့်ခွာခဲ့ကြရတာဖြစ်တယ်လို့ထန်တလန်ဒေသခံတွေစီကသိရပါတယ် CNA CDF ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားဆက်ရှိရနေ့ကထန်တလန်မြို့တွင်ပစ်ခတ်မှုတွေရှိခဲ့ပြီးစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်ထန်တလန်မြို့ကလူနေအိမ်19လုံးမီးလောင်ခဲ့ပြီး TCBC အတင်းတော်မှတင်းအောင်စရာကျုံးပြက်ဟုံတနက်ထိမှန်သိမ်းဆုံးခဲ့ပါတယ်။ဘုရားကျောင်းတွေကိုကြက်ကတော့ပြစ်ခတ်ဖြစ်စီဘာသာရေးပြစ်စီတွေအဆက်အသွယ်ဖြစ်တဲ့ကျန်းစာဟုတ်ဒီပကျင်းစာဟုတ်ဒီကဆိုရင်လောက်ပေါ်မှာများလာမြင်းတပ်မှလည်းရှိတယ်မြို့ပေါ်မှာမြင်းတပ်ခရစ်စတပ်ချစ်မှာလည်းဖြစ်ခဲ့ပြီးဒီ เนี่ยเนี่ยชัดเจนเป็นเอามาแล้วชื่อแกบีบีคลาสเนี่ยเนี่ยก็ตาจะชิงเครื่องเนี่ยเป็นเอามาแล้วชื่อแกบีบีแล้วท่านท่านมาแล้วเป็นเจ้าสรรพชิงเครื่องเสียเจ้าหมดเลยเป็นเดียร์มาแต่งชิงเครื่องก็ตัวนี้ก็เชื่อสิ่งอะไรชื่อแกบีบีตอนนี้ก็ชื่อเนี่ยนี่บีตอนนี้ก็ลงว่าเขาชื่อเมื่อกี้สาชื่อแกตัวนี้ในอีกปีเด็กก็ชื่อแกมาในอีกปีเด็กก็เป็นอะไรก็ตัวนี้ก็เชื่อตัวนี้ลงไปไม่มาอย่างยังรู้ไม่ทันกัน ဆိုတော့ဖြစ်နေမှာဆိုရင်တော့နိုင်ပြည်ပကကမကဆိုတဲ့လေဒီလိုလူမျိုးပြိခအတွင်တရံဒီပါရာပြိပကဆိုတဲ့တရံဒီရှစ်လာနိုင်တဲ့အားတွေလည်းချစ်ပြတ်ကြတယ်ဒါတွေကိုကျွန်တော်တို့ကရည်မြစ်တာတာရှုပ်ကြတယ်သဘောကျပါတယ်ပြီးခဲ့တဲ့အော်ဂိုလာကွန်ပိုင်းကလည်းစစ်ကောင်စီတပ်ဖွဲ့ကလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့တာကြောင့်လူနေအိမ်ဖျားကြောင်းတွေထိခိုက်ပျက်စီးသလိုဒေသခံပြည်သူတွေ
ကရင်ဒေတာမှာတော့ဒီမိုကရေစီအကျိုးပြုကရင်တတ်မတော်ဒီကေဘီရဲ့ဒုတိယဗိုလ်ချုပ်ကြီးဆော့စတီကိုလက်လက်နေတဲ့စစ်ဦးစီးချုပ်နေရာနဲ့ဒုစစ်ဦးစီးချုပ်တာဝန်ကိုပူးတွဲထမ်းဆောင်ဖို့ခန့်အပ်လိုက်ပါတယ် ဒီကေဘီဘိုဟိုစစ်ဌာနချုပ်ရုံးရဲ့ထုတ်ပြန်ချက်ထဲမှာလက်လက်နေတဲ့စစ်ဦးစီးချုပ်နေရာမှာဒုဗိုလ်ချုပ်ကြီးစော့စတီကိုစက်တင်ဘာလ23ရက်နေ့ကနေစပြီးတာဝန်ပေးအပ်လိုက်ကြောင်းဖော်ပြပါရှိပါတယ် အရင်စစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးစောမှုရှိကတော့ပြီးခဲ့တဲ့ဇွန်လရက်23ရက်နေ့ကကိုဗစ်19ရောဂါကြောင့်ရန်ကုန်မြို့ရှိမင်္ဂလာတုံစစ်ဆေးရုံမှာကွယ်လွန်သွားခဲ့ပြီးနောက်စစ်ဦးစီးချုပ်နေရာလက်လက်ခဲ့ပါတယ် တလားကြော်ကြလက်လက်ခဲ့တဲ့ဒီကေဘီရဲ့စစ်ဦးစီးချုပ်တာဝန်ကိုမခန့်အပ်နိုင်သေးမီဂျာကာလာမှာတော့အဖွဲ့ရဲ့ဗဟိုအလုံးမှုဆောင်ကော်မတီ EC ကယာယီဥဆောင်မှုပြုလုပ်ခဲ့တယ်လို့ဩဂုတ်လ၄ရက်နေ့ကတက်ဆိုင်ရာတပ်ဖွဲ့ဝင်တွေစီဒီကေဘီရဲ့ဗဟိုကအတိပေးအကြောင်းကြားခဲ့ပါတယ်။
ဒီခေပီဟာ1996ခုနှစ်ကမိခင်ကရင်အမျိုးသားအစည်းရုံး KNU ကခွဲထွက်ပြီးတိုးတက်တော်ဗုဒ္ဓဘာသာကရင်တက်မတော်ဒီခေပီအနေနဲ့ယက်ဒီခေပီတဲ့နောက်2010ပြည့်နှစ်မှာနေချာဆောင်တဲ့အတွင်ပြောင်းရွေးကိုပို့ချုပ်ကြီးစောလာပွဲကလက်မခံခဲ့ပဲဒီမိုကရေစီအကျိုးပြုကရင်တက်မတော်ဒီခေပီအနေနဲ့ခွဲထွက်ယက်ဒီခဲ့ပါတယ်။2015ခုနှစ်အောက်တိုဘာလ15ရက်နေ့ကတနင်္ဂနွေနေ့ပြခတ်တိုက်ခိုက်မှုရက်စရည်တဘောတူစာချုပ်NCA ကိုလက်မှတ်ရေးထိုးခဲ့တဲ့တိုင်းရင်းသားလက်နက်ကန်အဖွဲ့ရှစ်ဖွဲ့တွေကတပ်ဖွဲ့အပါဝင်ဖြစ်ပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ရခိုင်မှာတိုက်ပွဲကာလအတွင်းမီးလောင်ပျက်စီးထွားတဲ့နေအိမ်အလုံး2900လုံးရှိတဲ့အနက်938ခုနှစ်လုံးကိုသာတိစောက်ပစ္စည်းနိုင်သေးတယ်လို့ရခိုင်စစ်ကောင်စီရဲ့တရားစာရရေးရဝန်ကြီးကပြောပါတယ်။မီးလောင်ထွားတဲ့နေအိမ်တွေထဲကအန်အန်ဒီအစိုးရလက်ထက်ကနေအိမ်အလုံး40နဲ့အခုလက်ရှိအစိုးရကနေအိမ်အလုံး936ခုနှစ်လုံးကိုစောက်လုပ်ပေးထားတာဖြစ်ပါတယ်။ရခိုင်ပြည်နယ်အစိုးရအဖွဲ့ကတရားစာရရေးရဝန်ကြီးဦးတန်းထွန်းကအခုအစိုးရလက်ထက်မှာလက်ကကျေးရွာနယ်ဖောက်ပြိုကျေးရွာနယ်ရွာကိုဒါနေအိမ်တွေစောင့်လုပ်ပေးတာတွေရှိတယ်လို့ပြောပါတယ်။ရခိုင်မှာနှစ်နှစ်တာကာလဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမီးလောင်ခဲရတဲ့နေအိမ်တွေကတော့ကြောက်တော်၊ဘူဒီတောင်၊ရတိတောင်၊မင်းပြား၊မြောက်ဦး၊ပုံနှကျွန်း၊အမ်၊ကြောက်ဖြူနယ်နဲ့ချင်းပြည်နယ်ပလော
ပြီးတော့ဘာမှတလုံးလည်းမရောက်သေးပါဘူးအလုပ်ကတော့ပြားတော့ပြားတာလေဒီဘာမှ အကောင့်ကြီးတော့မပေါ်သေးပါဘူးနေအနေကိုပြန်လဲတိစောက်ပေးဖို့ဆိုတာအဓိကသတ်မှတ်ချက်တွေနဲ့အညီလုံခြုံရေးအရာအစဉ်ပြေပြီးမန်ရှင်လိမှုရှိနေဖို့လိုအပ်တယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့တန်ရာဇာရရေးရဝန်ကြီးဦးတန်းထွန်းကပြောပါတယ်လက်ရှိမှာနေအိမ်ပြန်လဲတိစောက်ပေးဖို့အတွက်ငွေကြေးထုတ်ယူသုံးစွဲမှုအကန့်အသတ်တွေကြောင့်အခုလိုနှောက်နေကြန့်ကြာနေတာဖြစ်တယ်လို့လဲဦးတန်းထွန်းကထည
Second sitter, guinea pea, the mosso, mune, a dreamer, don't yet a dream, nay, and has a winching, or piercy care at dream. Say as a woman with Juno and a pedello, guinea look queen yet a pucker, weep and pioso like barre. The mosso mune at hair, gonda, jiwa net, desule, jiwaga, nay, and has a winching, a jumper second sitter, piercy kedalo, nay, and poutrin be, pisirigo, piercy kedello, guinea look queen yet a puma, dried down, ubunyaga, your barre. ตะกั่นนี่บ่เนาะสิกอนสแตนนี่เต็มๆมีชุดาดาราตรงเนี่ยงาลงเนาะดาก็เป็นชุดมีปုံสันเนี่ยครูเรียนอย่างเนาะนอกครูก็เราเล่นๆจีจีซ่าอยู่บ่เนาะนอกปุ๊บมาเล่นๆไงจีซ่าเนี่ยชื่อมาเนี่ยอินเดคเซ็งงาลงไอ้ห่าก็เราเพชรซีอยู่บ่เนาะทุกๆก็เพชรซีเนี่ยทุกๆอ่ะเราอะเดียนปอกดีดีนอกปุ๊บมาดีเอาอยู่ปอกเอาชื่อบ่เนาะนอกตะชั่วไอ้นี่ก็ตะกั่นนี่วินพี่แล้วมาซีเนี่ยเฉยมาทุกๆก้าวมาไปบ่เนาะ အဲ့မှာဆိုအိမ်ထဲမှာရှိခဲ့သူပြီးတော့ဖြစ်ပြီးတာတွေလည်းဟိုအများပြားသူရတော့ဘောနော်စကောင်းစီတက်ကလက်နဲ့ကြီးတွေနဲ့အဆက်မပြတ်ရန်တမ်းပြစ်ခဲ့ခဲ့တာကြောင့်ပြီးတော့နေအများပြားထိခိုက်ပျက်စီးခဲ့ရတယ်လို့နေအတွင်ပိတ်မိနေတဲ့အတက်90ကျော်အရက်သားပြီးတူတူကိုလည်းအကြောင်းမဲ့ပြစ်တက်ခဲ့ပါသေးတယ်ဒါကတော့လူကွင်းချင်းတော့ကြည့်လို့ဆိုတော့ကျွန်တော်လူမျိုးလေးပေါ့မျိုးလေးချင်းမဆိုရင
ဟုတ်ကဲ့ပါဒီဟာကလည်းလူတင်ပေါ်များစွာသူစားပန်းစားကုတ်ကပ်ပြီးတော့မှတိဆောက်လာတဲ့ဒီအိမ်လေးရဲ့တတိယအဲအဲတော့ငွေကြေးရတဲ့ပြည်ရဲ့ပြည်ပဲဆရာလည်းအများကြီးချိတ်ခိုင်းမှုရှိတော့လို့ပေါ့နော်အဲတော့ဒီဟာလည်းကျွန်တော်ဟိုသူတည်းရဲ့အချိန်ခံအုပ်မှုဖြစ်တဲ့အဦးအင်ကြီးစင်ကိုပြည်ရတယ်ရန်ကုန်ကွာတဲ့လူဆိုကြုံသူတို့လည်းပြည်ရတယ်ဒီတဲ့င်းကိုကနေရဝတီတန်းတဲ့င်းထဏ
ဒီမှာတော့ကျွန်တော်တို့ရဲ့ဖြစ်ပွားနေတဲ့လို့ဒေတာခန်တွင်နဲ့ကချင်လွတ်လပ်ရေးအဖွဲ့ ကဲပါကျွန်တော်တို့လည်းကျွန်တော်လည်းတိုက်ပွဲဖြစ်တယ်ဆိုတဲ့နောက်ပဲကြားပါတယ်ရှိတာတော့အတွင်းရဲ့လောက်ရှိပြီအဲလဝါပေါ့နော်ဒီတံပုံကုစရာအဲနာတဝက်မှာပေါ့အဲစစ်ကောင်စီတက်ကတင်းလုံချလာလို့ခုခံတိုက်ပွဲဖြစ်တယ်ကြားပါတယ်
ไต้ปวยผิดบ้าเสร็จเนี่ยไต้ปวยผิดบ้าปีหน้าไปหน่วยมาสึกกองสิตะกะเป็นแม่ตะตะแม่ๆไม่ใช่เว้ยละเนจีละเนเงรี่กูยันตันติ๊กเก็ตเคร่าจ้องปิดูรีซวยหนีจ่ายอ่ะบาเรตองสิตะกะเนเนจีเนเนเงรี่เนี่ยตาวุ่นจีกูยันตันติ๋นเน่เดะตะรินติจ้าบาเรดูดูทุเลตรุอ่ะอยู่บาติมาတော့อะกูตะทีกะတော့บ่มาเอ่อชุยจ่าတော့ไม่ใช่อูเด้ ตามนี้บ่เนาะเนเน่จีตามนี้จ้าอย่าลูกทุกอย่างเนี่ยจ้าได้อจ้องเนี่ยก็จ้องจ้าลาดาจ้าปี้อ่ะบ่ละครับเนี่ยตะไนลีโหลลำผักก็ไต้ปวยก็รอสึกกองซีเนี่ยยินตันฤวนลาได้อั่วไต้ไข่คันเนี่ยราผิดๆที่ไข่ดั้นอ่ะยาชิดาฤเลยชื่อนี่เด้ลูกดีดาคันฤอ่ะเปล่าบาเรติกะมุไม้ควยไต้ไข่มุฤผิดนี่ดาก็งาเนี่ยหนีบ้าหลอกชื่อปี้ผิดบาเร စစ်တမ်းမလာ30ရက်နေ့မနက်ပိုင်းမှာလဲမုံမောင်မြို့နယ်ထဲကကြောက်စခန်းသားမှာစစ်အင်အား2ချက်လာတဲ့စစ်ကောင်စီရဲ့စစ်ကြောင်းကိုကရင်အေတိုက်ခိုက်ခဲ့ပြီးနောက်နှစ်ဖက်ကြားတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်တမ်းမလာ29ရက်နေ့တုန်းကလဲမုံမောင်မြို့နယ်စိန်လုံးအတက်လမ်းခွဲကရင်ထင်းရဲစခန်းအနီးမှာမိုင်းတလုံးပောက်ကွဲခဲ့ပြီးစစ်ကောင်စီဘက်ကတုံးအောင်ထက်မှန်နဲ
အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်